Shall Rene Honor H30U10 เนาะဒီဖုန်းကို custom recovery တွင်းနဲ့သင်ခန်းစာကိုလေ့လာကြရအောင်အဲ့တော့ဒီလက်ရှိเนาะဖုန်းမှာရှိတဲ့ recovery ဒီ or official recovery လာသို့မဟုတ် custom recovery လာသိအောင်အရင်ဆုံး recovery ကိုဝင်ကြည့် recovery ထဲဝင်တဲ့ခါမှာ hardware button နဲ့လည်းဝင်လို့ရသလို ADB command နဲ့တစ်ဆင့်လည်းပဲဝင်လို့ရတယ်အဲ့တော့အရင်ဦးဆုံး power clock ကိုဖိထားလိုက်တယ်ပြီးတော့เนาะဒီ power off ဆိုတဲ့ဟာကိုနှိပ်လိုက်မယ်เนาะrecovery ရဲ့ဝင်တဲ့အခါမှာ volume up နဲ့ power clock နဲ့နှစ်ခုကိုဇုံနှိပ်ထားလိုက်မယ်အဲ့ဒီပုံစံပေါ်လာပြီပေါ်လာပြီဆိုတော့သူကဘာသာသားနဲ့ပေါ်ပြလဲဆိုတော့เนาะဒီ recovery သို့မဟုတ် facebook သို့မဟုတ် normal mode သုံးခုကိုတဲ့เนาะ volume up နဲ့ရွေးချယ်ပြီးတော့ volume down နဲ့ okay နှိပ်ပါဆိုတော့ခါကြတော့ recovery နဲ့တွားမှာဖြစ်တဲ့ကြောင့်မလို့เนาะ volume up key ကိုနှိပ်ပြီးတော့ recovery ဆိုတဲ့နေရာရောက်တဲ့ထိကိုတွားပြီးတဲ့အခါမှာ volume down ကိုနှိပ်လိုက်မယ်ဆိုရင်ဖုန်းဒီ recovery mode ထဲကိုရောက်ရှိသွားမယ်အဲ့ဒါဆိုတာဒီမှာတွေ့ရတဲ့အတိုင်းပဲ android system recovery ဆိုပြီးဒီပုံပေါ်နေတယ်ဒီပုံကြီးက official recovery ရဲ့ပုံစံဖြစ်တယ်အဲ့တော့ official recovery မှာ firmware backup လုပ်တာတို့ restore ပြန်လုပ်တာတို့ပြုလုပ်လို့မရဘူး official recovery ကိုအသုံးပြုရတာကန့်သတ်ချက်တွေရှိနေတယ်ဒီတော့ဒီနေ့မှာ CWM လို့ခေါ်တဲ့ Clockwork Mod Recovery ကိုသွင်းมาဖြစ်တယ်အဲ့တော့သွင်းมาဖြစ်တဲ့အတွက်ကြောင့်မလို့ recoveryzip file ကိုเนาะအရင်ဦးစွာ download လုပ်ထားဖို့လိုတယ်ဒီမှာတော့ download လုပ်ပြီးသားဒီ recovery zip file ပေါ့เนาะဒီ c ထဲက h30u10 ဆိုတဲ့ directory ထဲမှာထည့်ထားတယ် cwm.zip ဆိုပြီးတော့နာမည်ကိုတူအောင်ပြန်ပြောင်းထားတယ်အဲ့တော့အဲ့ဒီ zip file ကိုဟောဒီဖုန်းကိုเนาะဒီApply update from SDK ဆိုတဲ့ဟာကိုရွေးချယ်ပြီးတော့ zip file ကိုเนาะ update လုပ်ကြည့်ရအောင်အဲ့တော့ဒီလိုလုပ်ကြည့်လို့မရဘူးဆိုရင်တော့ Facebook ကနေပြီးတော့ command နဲ့ Facebook command နဲ့တခါတည်းတန်းပြီးတော့ရိုက်ရအောင်အဲ့တော့ခုဒီသင်ခန်းစာမှာပထမဦးဆုံး Facebook command နဲ့ zip file ကိုလမ်းပြီးတော့ရိုက်ကြည့်Official recovery မှာဘာကိုတွေ့ရလဲဆိုတော့apply update from adb လို့ခေါ်တဲ့ android debug bridge ကနေတစ်ဆင့် update လုပ်ခွင့်ပေးထားတဲ့เนาะဒီ sentence ကိုတွေ့ရတယ်အဲ့တော့ဒီညာနဲ့လည်းပဲ facebook နဲ့ zip file ကိုမရိုက်ခင်မှာ adb နဲ့လည်းဆက်တက်ပြီးတော့လုပ်ကြည့်ရအောင်အဲ့တော့ apply update from adb ဆိုတဲ့ cloud ကိုနှိပ်လိုက်တယ်နှိပ်ပြီးတဲ့အခါကျတော့ usb ကြိုးထိုးโอเค USB ကြိုးထိုးလိုက်အဲ့တော့ထိုးပြီးတဲ့အခါမှာเนาะ ADB command နဲ့တစ်ဆင့်ဖုန်းကိုချိတ်ဆက်ကြည့် keyboard ကနေ control shift ကိုဖိပြီးတော့ right click ထောင်းမယ် open command window here ဆိုပြီးတော့နှိပ်လိုက်ဒါဆိုရင် adb.exe ရှိတဲ့ directory ထဲမှာ adb space devices devices လို့ရိုက်လိုက်မယ်ဆိုရင်เนาะ adb space devices လို့ရိုက်လိုက်လို့ရှိရင်ဖုန်းပေါ်ရဖုန်းပုံပေါ်ရအဲ့တော့ခုမှ list of devices attached လို့နေရာမှာမပေါ်ဘူးဒါပြင်ဖုန်းနဲ့ကွန်ပျူတာဒီ adb debug bridge ကနေပြီးတော့ရှိတ်ဆက်သွယ်မိခြင်းမရှိဘူးအဲ့တော့ volume up to select လို့သူကစာသားရေးထားတဲ့အတွက်ကြောင့်မလို့ apply update from adb ရောက်တဲ့အခါမှာ volume up နဲ့ select ကြွေးလိုက်တယ်ဒါဆိုသူကဒီမှာစာသားဒီလိုပေါ်ပြီ now send the package you want to apply to the device with adb silo file name အဲ့တော့ adb silo command ကိုသုံးပြီးတော့เนาะဖုန်းကိုရေးချင်တဲ့ file လမ်းပို့ရင်ရပြီလို့ပြောတယ်ဒီအချိန်မှာ
DDB device လို့ထည့်ရိုက်ကြည့်လိုက်မယ်ခဲ့။အဲဒါဆိုပေါ်ပြီ။နော်နံပါတ်တစ်ခုနဲ့3456089 ABCD EF ဆိုပြီးတော့ site loop ဆိုပြီးပေါ်နေတယ်။အဲ့တော့ပေါ်တော့ zip file ကိုရိုက်ကြည့်မယ်နော်။ရိုက်ကြည့်မယ်ဆိုတော့ဘယ်လိုရေးရမလဲ ADB space SIDELOAD ADB space site loop space နော်ကိုရေးရင်တဲ့ file ပေါ့နော်ADB space silo space ရောရေးမဲ့ file ကဆရာတို့ C ထဲမှာထည့်ထားတယ် C full colon အောက်မှာရှိတယ်နော်ဘယ် file လဲဆိုတဲ့အခါကျတော့ C ထဲမှာရှိတယ်ဒီ H30U10 ဆိုတဲ့ directory ထဲမှာနော်အဲ့တော့ H30U10 အောက်မှာရှိတယ်နော် CWM.zip ADB space silo space နော်ရေးခြင်းနဲ့file ရှိတဲ့ directory address ကိုတေချာရေးပေးရမယ်နော်ပြီး enter နေလိုက်ဒါဆိုရင် तू က sending လို့ပြောတယ်အဲ့တော့ 100% နဲ့ပြီးပြီတဲ့မြန်တယ်နော်အဲ့တော့ sending 100% ဆိုတာပြီးပြီပေါ့ silo ပုံမှာအဲ့တော့ပြီးပြီဆိုတော့ဒီမှာကြည့်ရတကယ်လို့လှမ်းပြီးတော့ ADB interface ကနေလှမ်းပို့တယ်ရေးတယ်ရေးတဲ့အပိုင်းအောင်မြင်တယ်ဆိုရင် तू ကဆက်ဆက်လို့ပြရမယ်အခုအချိန်နေမှာတော့ installation aborted ဆိုပြီးတော့အောင်မြင်ခြင်းမရှိဘူးလို့ तू ကပေါ်ပြနေတယ်အဲ့တော့ ADB ရဲ့ site လောက်ကနေတဆင့် recovery zip file ကိုလှမ်းရေးတာမအောင်မြင်မအောင်မြင်တဲ့အကြောင်းမလို့ Facebook ကနေတဆင့်ရေးကြည့်Facebook ကနေတဆင့်ရေးဖို့အတွက် reboot system နောက်ကနေတဆင့်ဆရာတို့ဖုန်းကို restart အရင်ချလိုက်ဖုန်း restart ချလိုက်အဲ့တော့ချပြီးတော့မှခုနက Facebook တဲကိုသွားတဲ့ selection menu ကိုပြန်ဝင်ရပြန်ဝင်ပြီးတော့မှ Facebook ဆိုတဲ့ဟာကိုရွေးချယ်ပေးရမယ်အခုဖုန်းဒီ normal နော် boot ပုံစံမျိုးပြန်တက်လာပြီဒီကြားမှာ shutdown ပြန်ချအဲ့တော့ဖုန်းဒီဘူးတက်လာပြီ power clock ကိုပြတာတယ် power off ကိုနှိပ်တယ် okay ဒါဆိုရင်ဖုန်းဒီလုံးဝ complete shutdown ကျသွားပြီအဲ့ဒီတော့ဆရာတို့က Facebook mode ထဲကိုဝင်มาဖြစ်တယ် volume up နဲ့ power နဲ့ကိုဇုံနှိပ်လိုက်โอเคဒါလေးပေါ်လာပြီပေါ်လာပြီဆိုရင် volume up to select down to okay ဖြစ်တော့ကြောင်းမလို့ volume up เนี่ย facebook ဆိုတဲ့နေရာကိုရောက်အောင်သွားမယ် facebook ဆိုတဲ့နေရာကိုရောက်ပြီဆိုရင် volume down เนี่ย okay နှိပ်လိုက်ဒါဆိုရင် facebook mode လို့ပေါ်လာပြီပေါ်လာပြီဆိုရင်ဆရာတို့ usb ကြိုးထိုးโอเคဒီမှာလဲ Facebook mode ပေါ်ပြီဆိုရင်ကျွန်တော်ကွန်ပျူတာနေတဆင့်ရရတော့ Facebook comment အသုံးပြုလို့ရမရ FASD BOOD Facebook space DVICES Facebook devices လို့ရိုက်လိုက်တဲ့အခါမှာ MD 7582 phone ဆိုပြီးတော့ပေါ်ပြီဆိုဆရာတို့ Facebook comment ကနေတဆင့်ရေးကြရအောင် Facebook space FLASH flash space RECOVERY recovery space အဲ့တော့ Facebook comment သုံးတယ် flash ရေးမှာဖြစ်တယ်ပြီးတော့ be partition လဲဆို recovery partition ရေးပါပြီးရနဲ့ရေးမဲ့ file ကဘယ် file လဲခုနကအတိုင်းပဲ cv:\h30u10/cwm.zip zip file ရေကောမန်က facebook space flash space recovery space နော်အဲ့တော့ကိုရေးမဲ့ zip file ရှိတဲ့ directory location address အတိအကျမှန်ကန်အောင်ရေးပေးမယ်ပြီးရင် enter နှိပ်ကြည့်အောင်နှိပ်ကြည့်တဲ့အခါကျတော့နော်
writing recovery ဆိုပြီးတော့ recovery ကိုရေးတယ် fail လို့ပြတယ်မအောင်မြင်ဘူးတဲ့နော် recovery not support flash recovery partition the flash ရေးခွင့်မပြုရေးလို့မရပါဘူးလို့ပြောတယ်ဖုန်းမှာလည်းပဲတစ်ဆင့်နော် partition recovery not support flash လို့သူကပြောတယ်ဒါဖြစ်ရင် ETB ကုန်ကန်းကိုလည်းအသုံးပြုပြီးတော့ site လုံးနဲ့ zip file ကိုရိုက်ကြည့်တယ်မင်းရဘူး Facebook command နဲ့recovery partition ကိုနော်ရေးတယ်မရဘူးအဲ့တော့ဆရာတို့ဖုန်းလေးကိုဒီ zip file ထည့်ပြီးတော့ official recovery ရနေတဲ့ sync update လုပ်ကြည့်ပြီးဒီခါဒီတော့ Facebook reboot reboot ဆိုပြီးနှိပ်လိုက်မယ်ဒါဆို Facebook reboot နှိပ်လိုက်တော့မှသာလျှင်ဖုန်းစီ normal boot မှုတ်တဲ့ကိုပြန်ရောက်သွားမယ်နော်အဲ့တော့ဖုန်းရဲ့ SD card တွေကိုခုနက zip file ကို copy ကူးထည့်လိုက်တယ်နော်ဒါဆိုတော့ဒီဖုန်းလေးကို zip file ရောက်ရှိသွားပြီ SD card တွေကိုအဲ့တော့ရောက်ရှိပြီဆိုတော့ recovery ကနေတစ်ဆင့်အဲ့ဒီ zip file ကိုရေးကြည့်မယ်အဲ့တော့ဆရာတို့ recovery mode ထဲဝင်มาဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ adb space devices device တို့ဥသွားရိုက်ကြည့်မယ် adb command နဲ့ဆက်သွယ်လို့ရတယ်ဆိုခဲ့ရင် adb spaceReboot reboot space recovery recovery လို့ ADB reboot recovery လို့ရိုက်ပြီးတော့ဖုန်း recovery mode ထဲကိုပို့လိုက်တခါတည်းတန်းဝင်သွားเนาะအဲ့တော့ဆရာဟိုကနေ ADB space reboot space recovery နဲ့လှမ်းရိုက်လိုက်ပြီဒါဆိုဖုန်းဒီ recovery mode ထဲကိုရောက်ပြီဆိုတော့ဘာကိုကြွေးမလဲ volume up to select volume down to move highlight လို့ပြောတယ်အဲ့တော့ volume down နဲ့apply update from sd card ဆိုတဲ့ဟာကိုရွေးချယ်မယ်ပြီးတော့ volume up နဲ့ select လုပ်မယ်ဒီတော့ zip file ကိုဆရာတို့ရွေးပေးရဘယ် zip file လဲဆရာတို့ကူးထည့်ထားတဲ့ cwm.zip အဲ့ဒါကိုရွေးပြီးတော့ volume up ကိုနှိပ်တယ်နှိပ်တဲ့အခါကျတော့ installation aborted ဆိုပြီးတော့နော်ရေးခွင့်မပေးဘူးရေးလို့မရဘူးလို့သူပြောတယ်နော်ဒီတော့official recovery ထဲဝင်ပြီးတော့ zip file ကို update လုပ်တာလည်းပဲမအောင်မြင်အဲ့တော့ zero ခုနက zip file ကိုရိုက်ကြည့်ရဲမရဘူး adb နဲ့လုပ်ကြည့်ရဲမရဘူးเนาะအဲ့တော့ဒီတချိန်မှာတော့ zip file မဟုတ်ပဲနဲ့ image file extension အဖြစ် img နဲ့အဆုံးသတ်တဲ့ image file ကို Facebook command အသုံးပြုပြီးတော့ရိုက်ကြည့်ရိုက်ကြည့်မယ်ဆိုတော့ဖုန်းဒီခုလက်ရှိ USB ဂျုံနဲ့ချိတ်ထားတယ်เนาะ ADB space DEVI เนาะနားလေ ADB space DEVICES device လို့ရိုက်ကြည့်ရခါမှာဖုန်းဒီ ADB interface ကနေတစ်ဆင့်ဆက်သွယ်မှုရှိတယ်အဲ့တော့ရှိတဲ့အခါကျတော့ဆရာတို့က Facebook command ကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ဖုန်းကို hardware key ဖြစ်တဲ့ power key ကနေ power off လုပ်လိုက်မယ် okay နေလိုက်မယ်ဒါတော့ hardware key နဲ့ပဲ first boot တွေကိုဆရာတို့ဝင်တော့မယ်ပိတ်သွားပြီအဲ့ပိတ်သွားပြီဆိုရင်ဆက်ချိုးဖြုတ်လိုက်မယ် USB ချိုးဖြုတ်လိုက်မယ်ပြီးရခါမှာလုံးဝ complete shutdown ဖြစ်သွားပြီဆိုရင် power နဲ့ volume up နဲ့ကိုနှစ်ခုကိုဇုံနှိပ်vibrator တစ်ချက်လဲသွားပြီးရင်ဒီလိုပုံစံပေါ်ပြီအဲ့တော့ပေါ်ပြီဆိုတော့ဆရာတို့ရွေးချယ်ဖို့ကဒီ volume up နဲ့ရွေးချယ်ပါเนาะเนาะ volume up ကိုနှိပ်ပြီးရွေးချယ်ပါ volume down ကို okay ဆိုတဲ့ခါကျတော့ဆရာတို့က volume up နဲ့ first boot ဆိုတဲ့နေရာရောက်တဲ့အထိသွားပြီး volume down ကိုနှိပ်ဒါဆိုရင် first boot mode ထဲကိုရောက်သွားပြီအဲ့ဒီအချိန်ဒီမှာကြိုးထိုးမယ် USB ကြိုးโอเคအဲ့တော့ဒီ Facebook mode ကိုရောက်တဲ့အချိန်မှာ USB ကြိုးထိုးတယ်ဆရာတို့ဒီမှာ FASD BOOD space DEVICES Facebook device လို့ရိုက်ကြည့်ရခါမှာဒီမှာပေါ်တယ် MD582 ဆိုပြီးပေါ်တယ်အဲ့တော့ပေါ်တယ်ဆိုတော့ဆရာတို့ image file ရှိတဲ့နေရာဒီ removal disk E ထဲမှာရှိတယ် CWM.img ဖြစ်တယ်ဒီလိုရိုက်ကြည့်အောင် FASD BOOD Facebook space FLASH flash no facebook space flash space ပဲ partition လဲဆိုတော့ recovery recovery partition ကိုရိုက်မှာပြီးတော့ဘယ်တဲ့ရလဲဆိုတော့
memory stick e fu ကိုလည်းအောက်မှာရှိတယ်เนาะခုဒီမှာဆိုရင်ဒါသူ့ရဲ့ location ပေါ့เนาะအဲ e fu ကိုလည်းအောက်မှာရှိတယ် cwm.img ကိုရိုက်เนาะအဲ့တော့ cwm.img အဲ့တော့ပုံမှန်ကိုအသေးစိတ်ကြည့်မယ်ဆိုရင် facebook space flash space recovery space e fu ကိုလည်း / cwm.img အဲ့တော့အဲ့ဒီဟာလေးကိုအန်တာနှိပ်လိုက်မယ်ဒါဆိုရင်เนาะဒီ sending recovery ဆိုပြီးတော့เนาะဒီ no spot flash ဆိုပြီးတော့ရေးလို့မရဘူးလို့ဒီတစ်ချိန်မှလည်းပြောတယ်ဆရာတို့ဒီဖုန်းကို Facebook comment ကနေ zip file ရိုက်ကြည့်တယ်မရဘူးเนาะ img နဲ့အဆုံးသတ်တဲ့ image file ရိုက်ကြည့်တယ်မရဘူးဒီချိန်မှာတော့အဲ့ဒီ image file ကိုဆရာတို့ဖုန်းထဲဖုန်းတွေက SD card တွေရော internet storage တွေရောကူးထည့်ထားတယ်ပြီးတော့ mobile angle 2လို့ခေါ်တဲ့ဒီ MTK ဖုန်းတွေကို service လုပ်တဲ့ APK လေးကိုလည်း install လုပ်ထားတယ်ဒီ application ကိုသွင်းဖို့เนาะဖုန်းမှာတော့ root out ထားဖို့လိုအပ်တယ်အဲ့တော့ဒီတဲကို mobile angle 2တဲကိုဆရာတို့ဝင်လိုက်တယ်ဝင်ပြီးတော့ဒီမှာဘာကိုတွေ့ရလဲဆိုတော့ recovery update ဆိုတဲ့ဟာကိုတွေ့ရတယ်ဆရာ recovery update ကိုနှိပ်လိုက်တယ်အဲ့တော့ recovery file ကိုဆရာတို့မတွေ့ရအောင်ပြင်တယ်နော် recovery update ကိုနှိပ်လိုက်တယ်ဒါဆို recovery image ကိုဆရာတို့တွေ့ရမှာအဲ့တော့တွေ့တော့မှ update လုပ်လို့ရမှာပေါ့နော်ဆရာတို့ကRecovery image ကိုရှာမတွေ့ဘူးဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ cwm.img လို့ file name မှာရေးထားတဲ့အတွက်ကြောင့်ဖြစ်။အဲ့တော့ဆရာကနာမည်ပြောင်းလိုက်တယ် recovery.img လို့ပြောင်းပြီး SD card ထဲကိုပြန်ထည့်ထားတယ်။အဲ့တော့ recovery update ကိုနှိပ်တဲ့အခါမှာဒီမှာပေါ်လာပြီ။နော် recovery file and SD card ဆိုပြီးတော့အဲ့ဒီမှာပေါ်လာပြီ။ပေါ်လာပြီဆိုတော့ဆရာတို့ recovery image ကိုရွေးချယ်ရမယ်နော်။နှစ်ခုလုံးတူတူပဲ။ Are you sure တေးကြလားလို့သူကပေါ်လာတယ်ဆရာတို့ရွေးချယ်လိုက်တဲ့အခါမှာနော်recovery image ကိုနှိပ်ရကမှာလို့ပေါ်လာတယ်။ okay ဆိုတဲ့ဟာကိုနှိပ်ပြရမယ်။ဒါဆိုရင် mobile angle 2ကနေတဆင့် recovery ကိုဆရာတို့ update လုပ်တာဖြစ်တယ်နော်။ recovery update လုပ်ပြီးreboot into recovery ဆိုတဲ့စာသားပေါ်လာတယ်။ okay ဒါဆိုရင်တော့ဆရာတို့ cwm recoveryအောင်မြင်သွားပြီဖြစ်တယ်เนาะနီလန်ကတော့ဆရာတို့เนาะဒီ Facebook နဲ့ရိုက်လို့မရဘူးမရတဲ့အတွက်ကြောင့်မလို့ဆရာတို့ဘာနဲ့နောက်ဆုံးအဆင်ပြေသွားလဲဆိုတော့ mobile angle 2ကိုအသုံးပြုတယ် recovery.img ကို SD card ထဲထည့်ထားတယ်ပြီးတော့ mobile angle 2ရဲ့ recovery update ဆိုတဲ့ထဲကနေတဆင့် update လုပ်လိုက်တာဖြစ်တယ်ဒါဆိုရင် recovery သွင်းတာအောင်မြင်သွားပြီဖြစ်တယ်